ကောင်လေးကဖျားချောင်းက printer ကြီးပါအဲ့တော့ဒီကောင်လေးနဲ့ကျွန်တော် scan ဘယ်လိုဖတ်တယ်ဆိုတော့ပြောပြမှာဖြစ်ပါတယ်ပေါင်ဖွင့်ထားတဲ့အနေထားပေါ့နော်ပိတ်လိုက်မယ်ဆိုရင်ကျွန်တော်တို့မှာ off ဆိုတာလေးနှိပ်လိုက်မယ်ဒါဆိုရင်ဒီမှာမီးတွေတေးသွားပြီပေါ့နော်ဒါတော့ပိတ်တာပေါ့နော်အဲ့တော့ပြန်ဖွင့်ပြမယ်ပေါ့နော် on ဆိုတဲ့အနေထားဒါဆိုရင်တော့ကျွန်တော်တို့အဖွင့်ပိတ်ပေါ့နော်အဲ့တော့ on off ခလုတ်ကိုရှာပေါ့နော် printer တစ်ခုမှဆိုရင်အဖွင့်ပိတ်အဲ့တော့ on လိုက်ပြီဆိုရင်နည်းနည်းစောင့်ရပါတယ်အဲ့မှာ SARA installing ဆိုတဲ့ SARA နဲ့တူကျွန်တော်တို့ဒီမှာခဏစောင့်လိုက်ပါနော်တအောင်လောက်နေကျွန်တော်တို့ကဒီမှာဒီ printer set ကြီးကမီလင်းလာပြီเนาะအဲ့ဒါဆိုကျွန်တော်တို့ကကိုလိုချင်တဲ့စာရွက်ကို scan ဖတ်လို့ရပြီဒီကောင်တော့ scan ဖတ်မဲ့ဖန်ထားပြင်လေးပေါ့နော်အဲ့တော့ကျွန်တော်တို့ဒီတချင်းစာရွက်လေးပေါ့နော်အဲ့တော့ဒီဘားခွဲထားတဲ့ဒီစာရွက်လေးကို scan ဖန်ထားပြင်ပေါ်တင်မယ်ပေါ့နော်တင်မယ်ဆိုရင်ဒီတိုင်းတင်အဆင်မပြေဘူးအဲ့တော့ကျွန်တော်တို့ဒီလိုတင်မှရမယ်အဲ့ဒါမှသူကကျွန်တော်တို့ main နဲ့ရေးထားတဲ့ဟာကို scan ဖန်ထားပြင်ကနေပြီးတော့နားလည်မှာဖြစ်ပါတယ်အဲ့တော့ A4 စာရွက်ဖြစ်တဲ့အတွက်ဟိုဘက်ဒီဘက် A4 ထားပေးဖို့လိုပါတယ် A4 မြင်းနေရာမှာရှိအောင်လုပ်ရမှာပေါ့နော်အဲ့တော့ဒီ printer တစ်လုံးနဲ့တစ်လုံးတော့မတူဘူးပေါ့နော်အဲ့တော့ကျွန်တော်တို့ scan ကိုဒီလိုဖတ်တာဖြစ်ပါတယ်အဲ့တော့ဟိုဘက်ဒီဘက် A4 ကျွန်တော်ထားပြီးတော့ scan စာဖတ်မှာပေါ့နော်အဲ့တော့ scan ဖန်ထားပြင်ကိုကျွန်တော်တို့စာရွက်နေရာပေးပြီးတော့ဆိုရင်ကျွန်တော်တို့ပိတ်လိုက်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာဒီနေရာလေးမှာပေါ့နော် copy ပေါ့ copy ဘယ်လောက်ယူမလဲပေါ့နော်ကျွန်တော်ဒီ1နဲ့ပဲလုံးမလားဒါမှမဟုတ် copy နောက်ထပ်တစ်ခုနှစ်ခုလောက်ယူမယ်ဆိုရင်2ပေါ့နော်အဲ့တော့ခဏရိုက်တဲ့နေရာမှာအလုပ်လုပ်ပြီးတော့ start နှိပ်လိုက်ဒါဆိုရင်ကျွန်တော်တို့ scan ဖတ်တဲ့ဟာကိုကျွန်တော်ဒီမှာတစ်ခါတည်းထုတ်ပြီးမှဖြစ်ပါတယ်အဲ့တော့ခဏစောင့်အောင်ဖြစ်ပါတယ်ကဲဒီမှာစာရွက်တွေရလာပြီကျွန်တော်က copy နဲ့ရွက်ယူတာဖြစ်တဲ့အတွက်နေ့ဆိုပြီးတော့ထွက်လာတာဖြစ်ပါတယ်ခုလိုထွက်လာတာကကျွန်တော်တို့ copy မှာ2ရွက်ယူထားလို့ထွက်လာတာဖြစ်ပါတယ်အဲ့တော့2ရွက်ယူခြင်းယူ3ရွက်ယူခြင်းယူကျွန်တော်တို့အဲ့လို print လုပ်တဲ့အချိန်ထွက်လာဖို့ကဒီအောက်မှာတခုလိုမျိုး A4 စာရွက်ထည့်ထားဖို့လိုပါတယ်အဲ့တော့ဒီစာရွက်တွေကိုကျွန်တော်တို့မထည့်ထားဘူးဆိုရင်ထွက်လာမှာမဟုတ်ပါဘူးအဲ့တော့ဒီအောက်ကိုဆွဲလိုက်မှဆိုရင်ဒီမှာအပေါ်မှာမီးစိမ်းကနေမီးနီလေးမိတ်တုံပြတယ်ပြန်ထည့်လိုက်မှကျွန်တော်တို့ကအဲ့ဒီမီးစိမ်းကပြင်ချိန်သွားတယ်အဲ့တော့အဲ့လိုမျိုးလေးလည်းတစ်ချက်တတိထားဖို့လိုတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ scan ဖတ်တဲ့စာရွက်ကိုပြန်ပြီးတော့ဖြုတ်လိုက်တော့မယ်အဲ့တော့နောက်ထပ်တစ်ရွက်ဒီတစ်ရွက်လေးကိုကျွန်တော် scan ဖတ်တဲ့ဖန်ထားပြင်ပေါ်ပြန်တင်လိုက်မယ်နော်အဲ့တော့ဟိုဘက်ဒီဘက် A4 ကိုရအောင်ချိန်ပေါ့နော်ဟိုဘက်ဒီဘက် A4 ညီပြီလားညီပြီဆိုတော့ကျွန်တော်တို့ကအဲ့ဒါလုပ်ပြီးမှအဖုံးကိုဖုံးမယ်ပေါ့နော်အဲ့တော့အဲ့လိုဖုံးပြီးတော့ရင်တော့ဒီ copy မှာတော့ပေါ့နော်ကျွန်တော်တို့ copy ဘယ်လောက်ယူမလဲဆိုတဲ့နံပါတ်ကိုပေးဖို့လိုတယ်ပေါ့နော်အဲ့တော့ဒီမှာကတော့စောနှစ်ရိုက်ထားဖြစ်တော့တခု3နဲ့ပြန်လုပ်ကြည့်မယ်နော်ခုလုပ်ပြတဲ့ scan fan ကြီးကတော့အရန်ယူရှင်းနေပေါ့နော်ဒီတစ်ဖက်ပဲပေါ့နော် A4 မှာဆိုရင်ဟိုဘက်အပေါ်အောက်နှစ်ဖက်ရှိရလေကျွန်တော်တို့ကအဲ့တော့တစ်ဖက်ကိုပဲကျွန်တော်တို့က scan ဖတ်ပြီးထုတ်တဲ့နည်းလမ်းပေါ့နော် copy ကိုခုဆိုကျွန်တော်ဒီထွက်လာမှဖြစ်တယ်ပေါ့နော်ဒါတော့အရန်ယူရှင်းနေပေါ့နော်ကဲဟုတ်ပြီဒီတစ်ခါကျွန်တော်တို့ဒီစာရွက်ကိုကျတော့ကျွန်တော်တို့အတုံးပြလိုက်မယ်နော် scan ဖတ်တဲ့မျက်နှာပြင်ပေါ်တင်လိုက်မယ်ဒီတစ်ခါကျွန်တော်တို့ A4 မှာဆိုရင်အပေါ်အောက်နှစ်ဖက်ရှိတယ်အဲ့ဒါကိုကျွန်တော်တို့ကတစ်ဖက်ကတော့ကျွန်တော်ထုတ်ပြီးထားပါတော့အဲ့တော့ထုတ်ပြီးထားဟာကိုကျွန်တော်တို့တခုဒါဆိုရင်ဒါထုတ်ပြီးထားပါတော့အဲ့တော့ဒီလွတ်တဲ့ဘက်ကိုလုပ်မယ်ပေါ့နော်ပြောမယ်ဆိုအပေါ်အောက်ပေါ့နော်ကြောကပ်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ scan ဖတ်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်တခုလိုမျိုးကျွန်တော်လုပ်လိုမျိုးလှန်လိုက်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီအောက်ကဆွဲထုတ်တဲ့နော်ဒီ A4 ထဲတဲ့နေရာကိုပြန်ထည့်ရမယ်ပေါ့နော်ကဲကျွန်တော်တို့ရဲ့ A4 ထဲတဲ့နေရာကိုတွားလိုက်ပေါ့နော် printer တစ်လုံးနဲ့တစ်လုံးတော့တူမှာမဟုတ်ဘူးပေါ့နော်အဲ့တော့ကျွန်တော်ဒီကောင်လေးကိုခုလိုထည့်လိုက်မယ်နော်ကျွန်တော်ကိုယ်တိုင်ဗီဒီယိုရိုက်နေတာဖြစ်တဲ့အတွက်တစ်ဖက်ကကင်တစ်ဖက်ကရိုက်ဖြစ်တဲ့အတွက်နည်းကြည့်ရအဆင်မပြေရှင်းတောင်းပန်ပါတယ်အဲ့တော့ကျွန်တော်တို့ copy ဘယ်လောက်ထားမလဲပေါ့နော်ကျွန်တော်1နဲ့ပဲလုပ်လိုက်တော့မယ်နော်လုပ်ပြီးခဏစောင့်ပါကြောကထွက်လာမှဖြစ်ပါတယ်ကဲကျွန်တော်ကြည့်ရအောင်နော်ကြောကဟုတ်ပေါ့ရွှေလက်တွဲဟောအောင်ပါမိပြောရခုံရန်ပွဲတယ်လားအဲ့တော့ဒါကြောကပ်ပေါ့နော် scan ဖတ်တာပေါ့နော်ကျွန်တော်စာရွက်2ရွက်ထည့်လိုက်တာဖြစ်တဲ့အတွက်နောက်တစ်ခုပြန်ထုတ်လိုက်အောင်နော်ဒါဆိုရင်ခုတစ်ခါကျွန်တော်တို့ဒီစာအိတ်ပေါ့နော်စာအိတ်ကို scan ဖတ်မှာပေါ့နော်ဒီခုလိုမျိုး A4 ဟိုဘက်ဒီဘက် A4 ရဲ့ alert တက်မှာ scan screen မှာတင်ပြီးတော့အုပ်လိုက်နော်အဲ့တော့ခု
scan ဖတ်တာတော့ size အကြီးကိုကျွန်တော်တို့ scan ဖတ်တာဖြစ်ပါတယ်ပေါ့နော်ကိုလိုချင်တဲ့လောက်ကို print ထုတ်လိုက်ရုံပါပဲဒါဆိုရင်ကျွန်တော်တို့ထွက်လာမှာဖြစ်ပါတယ်ကဲကျွန်တော်ကြည့်ရအောင်နော်ဒါ size အကြီးပေါ့နော်ခုတစ်ခါကျွန်တော်တို့ size အတေးပေါ့နော် size ဒီကောင်လေးကိုကျွန်တော်တို့စောလိုပဲကျွန်တော်တို့ဒီ scan screen ပေါ်ပေါ့နော် A4 ဟိုဘက်ဒီဘက်အလဲမှာကျွန်တော်တင်လိုက်နော်ပြီးတော့အဖုံးဖုံးလိုက်ပြီးတော့ကျွန်တော်တို့လိုချင်တဲ့လောက်ကိုကျွန်တော်တို့ print လုပ်လိုက်ပေါ့နော်အဲ့တော့ကျွန်တော်ကြည့်အောင်ကဲဒီလိုလေးရပါပေါ့နော်ကျေးဇူးများတင်ပါတယ်သူချင်းမင်းတို့ရောက်စီတိုင်းပေါ်မှာဖျားခင်ထားရေးကောင်းကြီးပေးပါစေ